အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာ Microsoft Excel မှာ table ကိုအသုံးပြုပြီးတော့ data summarizing နဲ့ analysis ကိုဘယ်လိုအသုံးပြုလို့ရနိုင်မလဲเนาะနောက်ပြီးတော့ function တွေပေါ့လေဒီကအပြင် function တွေမှာ table ကိုဘယ်လိုအသုံးပြုလို့ရနိုင်မလဲဆိုတာကိုပို့ချမှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုကျွန်တော်တို့ workbook တစ်ခုဖွင့်ထားတယ် transition table တစ်ခုရှိတယ်ပေါ့လေသူကတော့ဒီမှာဆိုရင် worksheet 3ခုရှိတဲ့အနက် apply and sales လို့ပြောထားတယ် sales transition ကို record လုပ်ထားတာဘာတွေပါတယ်လဲဆိုတော့ sales percent တို့ product တို့ region တို့နောက် customer quantity price နဲ့ sales ပေါ့เนาะအဲ့တော့အဓိက focus လုပ်ချင်တာတော့ sales ပေါ့အဲ့တော့ဒါကတော့ normal data range ပေါ့လေအဲ့တော့ normal data range ကတော့ worksheet တွေအများကြီးကင်တွယ်ရတဲ့အခါမှာ limitation တွေရှိတယ်နောက်ပြီးတော့ defining တွေပေးရတာမျိုးရှိတယ်ပေါ့เนาะအဲ့လိုမဖြစ်ရအောင်ကျွန်တော်တို့ table ကိုအသုံးပြုလို့ရတယ် table ဖြစ်သုံးမယ်ဆိုရင် data ထဲမှာ edit cell ကိုထားเนาะ control T သို့မဟုတ် control L ကိုနှိပ်ပါဒါဆိုရင်သူက create table dialog box ဝင်လို့ကြာလာလိမ့်မယ်နော်အဲ့တော့တစ်ဆက်တည်းရှိတဲ့ data range ဆိုရင် data range ကပြင်ဖို့မလိုဘူး selection marquee ကသူက data အားလုံးကို select မှတ်ထားလိုက်မယ်ရေးကြီးတာကသူက my table head header ရှေ့က check box မှာမှတ်ချက်ပါရမယ်ဆိုလိုတာကပထမ row ကို field header ဖြစ်သတ်မှတ်မယ်ပေါ့ဒီမှာ okay ကိုပေးလိုက်တာနဲ့ normal data range ကနေပြီးတော့ table ဖြစ်သွားပြီနော်ဒါဆိုရင် table ဖြစ်တဲ့အတွက် table ကို table လို့သုံးလို့ရပြီဆိုတော့ပထမသိတာကကြတော့ table ထဲမှာ edit cell ကိုထားတဲ့အခါမှာ table design ဆိုတဲ့သူက contextual ribbon တစ်ခုပွင့်လာတယ်အဲ့တော့ကျွန်တော်တို့ကအားသာချက်က table style အမျိုးမျိုးကိုအလွယ်တကူเนาะဒါပြင်လို့ရတယ်ပေါ့လေဒါကတော့အားသာချက်ပေါ့เนาะ formatting အနေနဲ့ကျွန်တော်တို့လိုချင်တဲ့တစ်ခုကိုရွေးပြီးတော့သုံးလို့ရတယ်လားတူပဲဒီ table design ribbon မှာ table style option မှာကျွန်တော်တို့က row တစ်ခုကြာ highlight လုပ်မလုပ်เนาะသုံးပုံရင်လည်း column တစ်ခုကြာ highlight လုပ်မှာလားစသဖြင့်ဒါတွေရွေးလို့ရတယ်ပေါ့လေပို့ပြီးတော့ထူးခြားတာက total row တခါတည်းဖွင့်လို့ရတယ်ဆိုတော့ဒီမှာကျွန်တော်တို့က total row ရဲ့ရှေ့က check box ကိုမှတ်ညှိပေးလိုက်မယ်ဆိုရင်ဟိုးအောက်ကိုသူက navigate တော့သူလောက်သွားတယ်เนาะဆိုတော့ဒီမှာ row ပေါင်း900ကျော်ရှိတဲ့အနက် total row ကဟိုးအောက်ဆုံးမှာသူက auto ပွင့်လာတယ်ဆိုတော့ကျွန်တော်တို့က feed တစ်ခုချင်းစီပေါ့လေကျွန်တော်တို့ကဘယ်လို summarize လုပ်ချင်တယ်လဲဆိုတာအလွယ်တကူရွေးလို့ရတယ် table ရဲ့အားသာချက်က table ထဲမှာ edit cell ကိုထားမယ်ဆိုရင်အဲ့ row တွေဘယ်လောက်ပဲများဟိုးအောက်ကိုရောက်နေပါစေ fee name တွေကိုမြင်နေရတယ်ဒီမှာဆိုရင် sales တို့ price တို့ quantity တို့အလွယ်တကူပဲ fee တွေကိုကျွန်တော်တို့ identify လုပ်လို့ရတယ်ဆိုတော့ sales အတွက်ဆိုရင်ကျွန်တော်တို့ဒီမှာtotal sales ကိုလိုချင်ရင် sum ကိုရွေးလိုက်တာပဲဥပမာ quantity အတွက်ဆိုရင်ကျွန်တော်တို့က average quantity ဘယ်လောက်ရောင်းရတယ်လဲလို့သိချင်တာမျိုးပေါ့ဒါဆိုရင်အလွယ်တကူ summarize လုပ်လို့ရတာပဲเนาะဒီ table မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ data အားလုံးမှာရောင်းစုစုပေါင်းကဟာလာ85သိန်းကျော်ရှိတယ်ပေါ့เนาะအရေးအတွက်ဆိုရင်ပြင်းပြအပြင်9ခုရောင်းရတယ်လို့အလွယ်တကူတန်းသိနိုင်တယ်ဒါတွေမှလားဆိုတော့မဟုတ်ဘူးလေဒီမှာ region like customer like product like ကျွန်တော် analyze လုပ်လို့ရတယ်ဥပမာအဖြစ် region like ဆိုပါတော့ region မှာဆိုရင် NENW SESW ၄ခုရှိတဲ့အနက် NEG ပဲတည်တံ့သိကျင်တာမျိုးเนาะဒါဆိုရင် NED တန်းကြည့်လိုက်တာအဲ့တော့ NED တန်းအယောင်ဒီသူက18သိန်းကျော်ရှိတယ်เนาะ quantity အဖြစ်သူကအရေးအတွက်ဆိုရင်9ခုပြန်မျှရောင်းရတယ်စသဖြင့်အလွယ်တကူပဲကျွန်တော်တို့ကဒါတွေကိုကြည့်လို့ရတယ်ဒီမှာဆိုရင်တော့ clear filter ပေါ့လေအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကအခြားနေရာတစ်ခုခုဒီ worksheet မှာတော့၎င်းအခြား worksheet မှာတော့၎င်း data တွေကို summarize လုပ်ချင်တာမျိုးသို့မဟုတ် analyze လုပ်ချင်တာမျိုးဆိုရင်လည်းအလွယ်တကူလုပ်လို့ရတယ်အဲ့လိုလုပ်မယ်ဆိုရင်တော့ table ကိုname ပေးထားတဲ့နေဆိုတော့ table ထဲမှာ edit cell ကိုထား table design ribbon ကိုဝင်ရတယ်ဟိုရှေ့မှာဘယ်အစွန်းမှာ property section ရှိတယ်သူထဲမှာ table ကို name ပေးလို့ရတယ် name box ရှိတယ်เนาะမိမိအဆင်ပြေတဲ့ name ရိုက်ထည့်လို့ရတယ်ဆိုတော့ဒီမှာဆိုရင် sales transition ပေါ့အဲ့တော့ name ပေးမယ်ဆိုရင်သူက number နဲ့စလို့မရဘူး space တွေပါလို့မရဘူးเนาะဒီမှာဆို sales transition လို့ပေးလိုက်တာဖြစ်တဲ့အတွက်ဒီ table က sales transition table ဖြစ်သွားပြီเนาะဒါဆိုရင်အဲ့ဒီ name ကိုအသုံးပြုပြီးတော့ data summarizing ရော analysis ရောလုပ်လို့ရပြီဆိုတော့ပထမညာဘက်မှာရှိနေတဲ့ total sales ကိုတွက်ချင်တယ်ဆိုပါတော့ဒီမှာ average sales ကိုတွက်မယ် product category တစ်ခုချင်းစီရဲ့အတွက် not total ကိုရှာခြင်းတယ်ဆိုတဲ့ကိစ္စမျိုးတွေပေါ့အဲ့တော့ total sales ဆိုရင်တော့ sum နဲ့တွက်တာဖြစ်တဲ့အတွက်ဒီမှာဆိုရင် sum ကတော့ keyboard shortcut က alt equal ကိုနှိပ်လိုက်ရင်လည်း auto sum ပဲเนาะသို့မဟုတ်ညီမျှချင်း sum လို့ရိုက်ထည့်ပေါ့အဲ့တော့ပေါင်းမှာက sales transition table က sales ကိုပေါင်းမယ်ဆိုတော့အခုပြောနေတဲ့အတိုင်းပဲသူက table ကိုပထမ identify လုပ်ရတယ်ဒီမှာဆို SALE လို့ရေးလိုက်တော့ sales transition ဆိုတဲ့ table ကျွန်တော်တို့ပေးထားတဲ့ name အတိုင်းကြာလာတယ် table icon နဲ့ပဲတက်ကြီးခောက်ပြီးတော့ရွေးရုံပဲเนาะဒါဆိုရင် table တစ်ခုလုံးကို select မှတ်ထားတာသူက table တစ်ခုလုံးကိုပေါင်းလို့မရဘူးလေအဲ့ဒီကဘယ်သူ့ကိုပေါင်းမှာလဲ fee တစ်ခုရွေးရတယ် fee ကိုရွေးမယ်ဆိုရင် down ခွင်းလေးဖွင့်လိုက်
square bracket open bracket ကိုဖွင့်လိုက်တာအဲ့ဒီမှာ field list ကြာလာတယ်အဲ့ဒီတည်းကကျွန်တော်တို့လိုချင်တဲ့တစ်ခုခုကိုရွေးလို့ရတယ်သို့မဟုတ် sales ကိုပေါင်းမယ် sales ဆိုတဲ့ column ကိုပေါင်းမယ်ဆို s လို့ရိုက်လိုက် s နဲ့စတဲ့ field တွေကြာလာတယ်အဲ့ဒီတည်းက sales ကို select မှတ်ပြီးတော့တက်ကြီးခောက်၍ဒေါင်ကွင်းပြန်ပိတ်ဖို့မမေ့ရဘူး enter ခောက်လိုက်တာနဲ့ total sales ကိုရတယ်เนาะ data တွေကိုသွား select မှတ်ဖို့မလိုတော့ဘူးလားတူပဲ average sales ကိုလိုချင်လဲ equal average average ကိုပထမခေါ်အဲ့တော့ပထမ table ကိုပထမခေါ်ရတာဖြစ်တဲ့အတွက်ဒီမှာ sales transaction ဆိုတဲ့ table ကိုခေါ် table ဒီခုလုံးကို select မှတ်နေတယ်ဒေါင်ကွင်းဖွင့်လိုက်တာက fee တွေအားလုံးကြာလာလိမ့်မယ်အဲ့ဒီတည်းက sales ဆိုတဲ့တစ်ခုကိုယူဒေါင်ကွင်းပြန်ပိတ်ရတယ်เนาะကွင်းပိတ်ပြန်ပိတ်ရမယ်ဆိုတော့ဒါဆိုရင် average sale ကိုအလွယ်တကူပဲဒီလိုတွက်လို့ရတယ်ဒါကတော့ summarize လုပ်တာအဲ့လိုမဟုတ်ဘဲနဲ့ဒီမှာဆိုရင် product တစ်ခုချင်းစီအတွက် analyze လုပ်ပြီးတော့ကျွန်တော်တို့ကဟာလာ product item တစ်ခုချင်းစီအတွက်အယောင်ဘယ်လောက်ရှိလဲလို့ပေါင်းနေတာမျိုးအဲ့တော့ data ကိုတစ်ချက်ပြန်ကြည့်မယ်ဆိုရင် product ကကြတော့ product တစ်ခုချင်းစီဒီ product ဆိုတဲ့ fee မှာရှိတယ်တနည်းအားဖြင့် product တစ်ခုချင်းစီဒီ criteria ပေါ့အဲ့ဒီ criteria ရှိနေတဲ့ range ကကြတော့ product range ပါကျွန်တော်တို့တကယ်ပေါင်းမဲ့ summarize လုပ်မဲ့ fee ကကြတော့ sales ဖြစ်ပါတယ်ဒီလိုတော့သိခဲ့ဖို့လိုပါတယ်အဲ့တော့ဒီလို case မျိုးမှာ product တစ်ခုချင်းစီအတွက်ပေါင်းလက်ကိုလိုချင်ရင်ကျွန်တော်တို့က sum if ကိုသုံးတာပဲလေเนาะအဲ့တော့ criteria တစ်ခုချင်းစီအတွက်ပေါင်းဖို့အတွက် sum if မှာကျတော့ range ရဲ့ criteria ရဲ့ sum range ရဲ့ parameter 3ခုပါတယ် net ရှေ့မှာရှိနေတဲ့ range ကကြတော့ criteria range ကိုပြောတာသူက product ပေါ့အဲ့ဒီ product ကဘယ် table မှာရှိတယ်လဲ table ကိုပထမခေါ်ရတယ်ဆိုတော့ sales transaction ဆိုတဲ့ table ကိုပထမရွေးဒေါင်ကွင်းဖွင့်လိုက်တာက fee ကိုရွေးဖို့အတွက်ဒီမှာ fee လို့ရေးလိုက်တော့ product တက်လာတယ် select မှတ်ပြီးတော့လာတက်ကြီးခောက်ပြီးတော့ရွေးเนาะဒေါင်ကွင်းပြန်ပိတ်တာဒါဆိုရင် तू က product ဆိုတဲ့ fee ကို select မှတ်နေပြီကောမှာရေးလိုက်တော့ criteria တစ်ခုချင်းစီကဘယ်သူတွေလဲဟာရှေ့တစ်ခွက်လို့ပြောမှာပေါ့ဒီမှာရှေ့မှာ product item တစ်ခုချင်းစီရှိတယ်ဒီ case မှာကျတော့ကျွန်တော်က relative reference နဲ့အဆင်ပြေတယ်เนาะကောမှာရေးလိုက်တော့တကယ်ပေါင်းမဲ့ sum range ကဘယ်သူလဲsales transaction table တွေကเนาะ table ကိုပထမခေါ်ရတယ်ထောင်ကွင်းဖွင့် sales ကိုပေါင်းပါမယ်ဘယ် table မှာသွားပြီးတော့ select မှတ်ဖို့မလိုတော့ဘူးเนาะထောင်ကွင်းပြန်ပိတ်เนาะပြီးတော့ဒီမှာ enter ခောက်လိုက်တာ ਨੇ သူကပထမတစ်ခုဆိုရင် close wisher အတွက် total sales ကိုရတယ်ဒုတိယတစ်ခုเนาะနောက်ထပ်ပစ္စည်းတစ်ခုအတွက်စသဖြင့်ပေါ့လေ copy ကူးလိုက်တာ ਨੇ product item တစ်ခုချင်းစီအတွက် total sales ကိုရတယ်ဆိုတော့ဒီမှာဆိုရင်ပစ္စည်း5ခုပေါင်းလိုက်ကကျတော့ဒီ total sales 9တန်းကျော်ရမှာပဲဒီလိုပြောတာเนาะအလွယ်တကူပဲကျွန်တော်တို့က analyze လုပ်လို့ရတယ်ဆိုတော့ဒီလို table ကိုသုံးပြီးတော့ summarize analyze လုပ်တာက worksheet 2မှရသလားဆိုတော့မဟုတ်ဘူး worksheet မတူရင်လည်းရတယ်ဆိုတော့ကျွန်တော်တို့ကနောက်ထပ် worksheet summary ဆိုတဲ့ worksheet ကိုသွားကြည့်မယ်ဆိုရင်အဲ့တော့ဒီအတိုင်းပဲကျွန်တော်တို့က summarize လုပ်မယ် analyze လုပ်မယ်ဆိုပါစို့ဒီမှာဆိုဒီ worksheet မှာ table မရှိဘူးအခြား worksheet မှာရှိတယ်ပြဿနာမရှိဘူး total sales ကိုလိုချင်ရင်ဟာလာ auto sum function ကိုခေါ်ပြီးတော့ပထမเนาะ sales transaction ဆိုတဲ့ table ကိုခေါ်ဒေါင်ကွင်းဖွင့်เนาะအဲ့ဒီတည်းက sales ဆိုတဲ့ fee ကိုရွေးเนาะဒေါင်ကွင်းပြန်ပိတ်ရတယ်ဒါဆိုရင် total sales ကိုရတာပဲလားတူပဲကျွန်တော်တို့ average sales ဆိုရင်လည်း average function ကိုခေါ်ပြီးတော့ပထမ table ကကျတော့ sales transaction ဒေါင်ကွင်းဖွင့်တာက fee ကိုရွေးဖို့အတွက်အဲ့ဒီတည်းက sales ဆိုတဲ့ fee ကိုပေါင်းပါမယ်ထောင်ကွင်းပြန်ပိတ်เนาะဒါဆိုရင် तू က average sales ကိုအလွယ်တကူပဲဒီလိုတွက်လို့ရတယ်အလားတူပဲ product တစ်ခုချင်းစီအတွက်เนาะအဲ့တော့အရောင်းပေါင်းလက်ကိုလိုချင်လဲ तू ကတော့ sum if function ကိုခေါ်ပါ criteria တစ်ခုချင်းစီခွဲပြီးတော့ပေါင်းမှာမဟုတ်လို့ဖြစ်ပါတယ်ပထမရှိရ range ဆိုတဲ့ parameter က criteria range ကိုပြောတာ product ဖြစ်ရမှာပေါ့ဆိုတော့ sales transaction table ပထမခေါ်ထောင်ကွင်းဖွင့်သူတွေက product ကိုရွေးပြီးထောင်ကွင်းပြန်ပေးရတယ်ကောမှာဒါဆိုရင် तू ကဟို worksheet မှာရှိနေတဲ့เนาะ transaction worksheet မှာရှိနေတဲ့ तू က product fee တစ်ခုတည်းကိုပဲ select မှတ်နေမှာကောမှာရေးလိုက်တော့ criteria ကဘာတူလဲဆိုတော့ဒီ product တစ်ခုချင်းစီเนาะဒါ relative reference နဲ့ okay တယ်ကောမှာတကယ်ပေါင်းမှာကဘယ်သူကိုပေါင်းမှာလဲဟေး sales transaction table တွေကဒီမှာ sales ကိုပထမ transaction table ကိုပထမခေါ်ရတယ်ထောင်ကွင်းဖွင့်တာက fee ကိုရွေးဖို့အတွက်အဲ့ဒီတည်းကဘယ်သူကိုရွေးရမလဲ sales ဆိုတဲ့ fee ကိုရွေးထောင်ကွင်းပြန်ပိတ်ရတယ်ဟေးဒါဆိုရင်ကျွန်တော်တို့ product တစ်ခုချင်းစီအတွက်အယောင်းကိုเนาะအလွယ်တကူပဲ analyze လုပ်လို့ရပြီအဲ့တော့ sum if တို့ average if တို့ကကြတော့ data analysis function တွေဖြစ်ပါတယ်เนาะဆိုတော့ဒီ case မျိုးမှာကျတော့ကျွန်တော်က table တစ်ခုသတ်မှတ်ပြီးတော့ table name ကိုအသုံးပြုလိုက်တာ ਨੇ
နော် data တွေကိုသွားပြီးတော့ select မှတ်နေဖို့ဟိုဘက် worksheet သွားဒီဘက်ကိုပြန်လာလေးလုပ်ဖို့မရှိတော့ဘူးအလုံးမရှုပ်တော့ဘူးဒီလိုပြောတာနော်အလားတူပါပဲကျွန်တော်တို့ကဒီမှာဆိုရင်သူက item list ဆိုတာရှိတယ်နော်ဒါ lookup table ပေါ့အဲ့တော့ item list မှာကျတော့ item တစ်ခုချင်းစီ product item တစ်ခုချင်းစီအတွက် price တွေရှိတယ်ပေါ့ဥပမာအဖြစ် transaction table မှာ quantity ပဲမှတ်ထားတယ်ဒီ price တွေမရှိဘူးဆိုပါစို့เนาะအဲ့ price တွေကိုကျွန်တော်တို့ delete လုပ်လိုက်မယ်ဆိုပါစို့ဒါဆိုရင်ကျွန်တော် price ကိုလိုချင်တယ်ပြီးတော့ price နဲ့ quantity နဲ့မျှပြီးတော့ sales ကိုတွက်ချင်တာမျိုးဒါဆိုရင် price list ကအခြား worksheet မှာရှိနေတာသို့မဟုတ်အခြားနေရာမှာရှိနေတာပေါ့เนาะအဲ့ဒါမျိုးဆိုရင်လည်းသူက table ကိုအသုံးပြုနိုင်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်ဆိုတော့ကျွန်တော်တို့ကဒီ item list ကိုကျွန်တော်တို့က table အဖြစ်ပြောင်းလိုက်မယ်ဆိုရင် data ထဲမှာ edit cell ကိုဒါ control T ကိုနှိပ်နော် create table dialog box window မှာ my table has header ရှိတဲ့ check box မှာမှန်ညစ်ပါမယ် okay လို့ပြောဒါဆိုရင် item list က table ဖြစ်သွားပြီ table design ကိုဝင်နော်ဘယ်ဆိုမှကျွန်တော်တို့က table name တစ်ခုကိုပေးပေါ့ဒီမှာဆိုရင် item list ပေါ့ဒါဆိုရင်ဒီ table က item list ဖြစ်သွားပြီဆိုတော့တခုသိဖို့လိုတာကကျွန်တော်တို့က product ပေါ်မှာအခြေခံပြီးတော့ price ကို match လုပ်ချင်တယ်ဆိုရင်ကျွန်တော်တို့အခြေခံပြီးတော့ရှာမယ် product တွေကတော့ table ရဲ့ဘယ်ဆွမ်းကဖြစ်ဖို့လိုတယ်เนาะဒါ limitation ပဲအဲ့တော့ price ကကျတော့ဒုတိယ column မှာရှိတယ်အဲ့တော့ဒုတိယ column ကတန်ဖိုးကိုလိုချင်တယ်လို့တော့သိခဲ့ရမယ်ဟုတ်ပြီ transition table ကိုပြန်သွားမယ်ဟေ့ဒီမှာဆိုရင် product က column B မှာရှိတယ်သူ့ပေါ်မှာအခြေခံပြီးတော့ကျွန်တော်တို့က price ခုချင်းစီကိုလိုချင်တယ်ဆိုရင်တွက်မဲ့နေရာမှာ edit cell ကိုထားဘယ်သူနဲ့ရှာလဲ VLOOKUP နဲ့ရှာတာပဲလေ lookup value ကဘယ်သူဖြစ်ရမလဲဆိုတော့ကျွန်တော်တို့ကဒီမှာ product ပေါ်မှာအခြေခံပြီးတော့ရှာမှာဖြစ်တဲ့အတွက် product ဖြစ်ရမယ်ကောမာရေးလိုက်တော့ table array normal data range ဆိုရင် table ကိုသွားရတယ်เนาะဘယ် worksheet မှာရှိတယ်လဲလိုက်ရှာပြီးတော့ table တွေကို select မှတ်ရတယ်ဒီမှာမလိုတော့ဘူး table array ဒီ item list လို့ကျွန်တော်တို့သိခဲ့ပြီเนาะ table name ပေးလိုက်တာ item list ဆိုရင်ဟိုဘက်မှာသူက table တစ်ခုလုံးကို select မှတ်နေလိမ့်မယ်ကောမာရေးလိုက်တယ် column index number ကဘယ် column ကတန်ဖိုးကိုလိုချင်တာလဲ price ကိုလိုချင်တယ်ဆိုရင် price က column number 2မှာရှိတယ် item list မှာ column number 2မှာရှိတယ်ကောမာရေးလိုက်တော့နော် match type လို့ခေါ်တဲ့ range lookup က true လား false လားဒီနည်းအားဖြင့် approximate match လား exact match လားနော်သက်ဆိုင်ရာ product ရဲ့ price ကိုပဲလိုချင်တာဖြစ်တဲ့အတွက် exact match ဖြစ်ရမှာပေါ့ false ကိုရွေးရတယ်ဒါဆိုရင်ကျွန်တော်တို့က enter ခောက်လိုက်တာနဲ့ product တစ်ခုချင်းစီအတွက် item price ကိုရတာပဲဒီနည်းအတိုင်းပဲကျွန်တော်တို့က Excel မှာ table ကိုသုံးပြီးတော့ data summarizing analysis ကိုအလွယ်တကူအသုံးပြုလို့ရပါတယ်နော်